ကျန်တော့ဘောပဲပင်သတ်တော်ဘောကြည့်လို့လည်းလာ
ရောက်ရလို့ကမှာစနေတာကနေ့တင်တာပဲသူကံကြမ္မာကဖန်ပြီးပြီးတော့တတ်တယ်နေရာရောက်လို့ရောက်ပါမျက်လုံးတွေနဲ့တခါရမီးမီးလုံးနဲ့ထိုးထိုးဆက်ချိုးလေးဦးတခါရပါရရင်နဲ့ဖဲ့အမလီရဲ့ဆက်ဆက်ပါသူကံကြမ္မာကလည်းရက်ဆက်ရနေနေရအလုံးလုံးရောက်အောင်ပို့ လူတွေရဲ့လူပါပဲဒုက္ခရောက်မဲ့နေရာကံကစီမံတော့မရောက်ရောက်အောင်တွန်းထိုးပို့လို့ပို့လိုက်ကံကတက်တော့လေဆိုးအောင်ကောင်းအောင်ဆင်းရဲအောင်ချမ်းသာအောင်မျိုးမျိုးစီမံဉာဏ်ကမအုပ်ချုပ်နိုင်တော့ကံကအမျိုးစီမံနေတာချိန်ကုတ်လို့မရဘူး การที่มันก็การแล้วไม่ก้าวหน้าไม่ก้าวหน้าอยู่ผิดขันทุกข์นี้ก็ขันเนี่ยอายุขันนี้ยาลงอายุจิตารู้ทิศาติมันไม่จําเลยมันไม่จําเลยสายะทะไปคุยมาปมาตัฏฐะสายะทะไปคุยมาปมาตัฏฐะเจตนาว่าอเจญญ์ถัดถะมาจ้าเนี่ยทุกข์นี้ ญาณมาจิตก็ไม่มาตั่ณในโลกนี้อมัตตะเมสรินเนาะใต้ไม่ติดหรอกปูญญ์สาจิเลยเป็นติดหรอกอะไรก็ตาท้าว่าทุกขังญาณรู้อยู่ปิยสิทธิ์นี้ไล่จ่ายหลังมาย่อมนี้ไม่ชินเห็นล่ะชินครับแต่นั้นนี้ไล่จ่ายบ่มาไม่ผิดหรอกอะไรเราก็ไม่ได้นั่งรู้ชินให้ไล่ ผมมาชินละละเลยนี่อีกคนนี้คว้ามีดีเนี่ยโทรกันเจ้ามีแม่ใหญ่บล็อกมันชินให้ไล่เลยโกญ์สาจิขำมันไม่เอาครับครับเอาอยู่อยู่นี่ปู่เลยธรรมะยังไม่มาดูญาณเราปูไล่ตาญาณเรามาปู่ๆแล้วไม่ได้ยินเนี่ยญีนี้บ่มาบ่มาสุดเลยแท้กลองกลองออกมาครับ มันได้เลี้ยวกว่ากะนี่แหละแท้อะไรเนี่ยท่านนี่เนี่ยคุณงานอะไรท่านเนี่ยอะไรท่านบอกว่าท่านนี่มันติดอ่ะเจตนาเราเนี่ยจิตมันท่านนี่ปู่แล้วขันเนี่ยอะไรท่านตุญญาโหแล้วไม่ได้อนุเคราะห์ท่านบะรู้ไม่ได้อนุเคราะห์ติมาไม่ได้หรอกเงินๆลงมาจิตอ่ะแค่คลีๆๆ งาพันอ่ะอนุโยมไปลงจ้ะไอ้ตัวที่มันไม่ได้อ่ะไม่ได้แม้เสียแล้วเปียวล่ะงาพันแล้วเปียวล่ะงาพันโกกูซะได้มันจ้ะงาพันเปียวน่ะไม่ได้ไปเสียแล้วตะเกวเปียวเนี่ยเว้ยไม่ได้เสียมันติดจ้ะติดซัวล่ะ ไอ้ธรรมะเราคลี้ปุโรไม่ติดอ่ะจี้ล่ะเราเลยไปติดเอาดูดาผู้ยินน้องทุกข์อยากจะไม่จริงดีล่ะจริงครับอาจารย์ว่าอมันเตยทิศาไปติดเอาดูดาบาดูดาบาสักขะทักขะมาบ่ใช่ตนาลงอาจิมาบรุมาผู้ยินทิศาติเอาดูดาบาทิศาติเอาดูดาบาทิศาคือ ไอ้ทิศาธรรมติยามะทิศาก็ทุกขทิศาทุกขทิศาติยามะทิศาก็ทุกขทิศาติยามะทิศาก็ทุกขทิศาก็ยกหนังขันธ์นะเว้ยยกเป็นเวขันธ์นะเว้ยยุคขันธ์นะเนี่ยสมัยแต่ตัวชินแต่ตัวสูญแต่ตัวติดเอาชูดาบาติดเอาชูดาบาติดเอาชูดาบาอติตะลุอเนี่ยซ้อมดีติอยู่ก็ ญาณะนี้สุดาเนี่ยแต่ขาเลยที่มันเนี่ยแต่ขาเลยที่อเนี่ยจะไปเตือนรู้เนี่ยตีได้แต่ดําหมดทุกข์ทิศาก็อุปิชฌาญาณเนี่ยตีมาตะเฉ็ดนี่ตะเฉ็ดเนี่ยนะเฉ็ดนี่ตะเฉ็ดเนี่ยอะไรรู้ว่าทิศาโหตีเนี่ยเลยสุดาทุกข์ทิศาโหตีได้ตีได้ตะวุริยะทิศาป้าป้าสิ้นเยจองนี่ก็เป็นวิญญาณเป็นวิญญาณขึ้น เจ้าก็เปรอะอโจเลยเป็นวิญญาณเป็นวิญญาณขึ้น
ဒုက္ခသစ္စာကိုသိအောင်ကျူတာပါသိအောင်ကျူတာပါထပ်ခါထပ်ခါမှာပဲဒုက္ခသစ္စာသိအောင်ဆိုတာမလုပ်ရမှာဆိုမြတ်ကသစ္စာဘွာမြတ်ကသစ္စာဆိုတာမဲ့ကငါပါဘွာတဲ့အမရိသမသင်္ကပ္ပအမဝါယမသမာတိသမာသမာရိအဲ့မဲ့ကငါပါနေရောညရောအဲ့ချင်ရလို့ဉာဏ်နဲ့ချင်မှလည်းအကုန်ပွားနေတယ်။အဲ့လိုပွားပြီးသိတဲ့အသိမှလည်းပဲသမှုရောက်ပဲ။သမှုရရတော့လေဘုဟုသူရတော့လည်းသိတဲ့အသိရတော့ခဏအသေးချာမပင်နိုင်။ဩခန္ဓာကြီးကဒုက္ခသစ္စာပါလားဟေးလို့အထက်ကြီးကဘုဟုသူရရှိတဲ့တည်းမသိဘူးလား။သိပါပါဗျာ။လူသိတာတခါတည်းရတော့သိတာဟုတ်ဘူးတခါတည်းရတော့သိတော့သမှုရကိုပယ်နိုင်ရဲ့ပယ်နိုင်ပါဘူးပယ်နိုင်ဘူးဲ့ဘဝတုဒ္ဒါပဲရှိပယ်နိုင်တဲ့အသိဆိုတာဘွားများမှာထပ်ခါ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 ဘာဝကြဘဟုတိကတသမထအသိသိကိုဆိုရင်ဘွားများဝိပဿနာတွားဖို့သမထအနေနဲ့ကြည့်အောင်။သူများတွေမမြင်တဲ့အရာတွေကိုမြင်နိုင်အောင်သူများတွေမကြားတဲ့အတိုင်းကိုကြားနိုင်အောင်။အာအဟံဘုဒ္ဓပရိသတ်ရတာပဲ။မေတ္တာပွားလည်းရတာပဲ။ဆက်ရတော့မသိဘူးလား။မပွားများပဲနဲ့အမြင်ကြားရပါဘူး။မပွားပါဘူး။ရှင်းအောင်လားအမြင်တော့မပြောဘူး။မပွားမှမပွားတာပါနေလေလမ်းစဉ်လမ်းစဉ်ကိုကြကြနာနာမှန်မှန်ကြကြလျှောက်ပါမှကောင်းမြတ်တဲ့ပန်းနိုင်ရောက်ချားချားပါလာလို့လည်းပဲပန်းနိုင်ဟာကောင်းမြတ်တဲ့ပန်းနိုင်ဆိုတော့ရည်ရွယ်ကြတာပဲအဲလမ်းစဉ်မှားတာနဲ့ရည်ရွယ်တာနဲ့ရောက်တာနဲ့တခြားပြီဖြစ်သွားတယ်ပန်းနိုင်ရတော့မိဘပဲလမ်းစဉ်မှားနေတော့ဘယ်လိုရောက်လုံးလဲလုံးဝလည်းပြေလဲကြတယ်အမတန်နဲ့ညာတာပဲသာသနာ့ဘာမှာအလိုလိုပြည့်နေတာလေကိုရှင်မှာအချင်းကြီးစရာတွေလည်းအများကြီးပဲဘုရားသာသနာ့ဘာမှာကြော်ရင်ဒီချင်းကြီးစရာတွေနောက်လိုက်သာသနာ့လေမဲ့တော့တုံးပဲလို့သာကိုပိုင်ညာမှမရှိတော့မသိနိုင်သာသနာ့ဘုရားရောမှာပဲလွဲနေတယ်အများကြီးပဲသာသနာ့ဘုရားတော်မှာလွဲရမှားရအများကြီးပဲဆိုတော့နောက်ကာလတစ်ခါတည်းပါလို့ရှိရင်လွဲဖို့မှားဖို့ပို့ပြီးတော့မများဘူးလားအဲ့တော့ပို့ပြီးများမယ်ဆိုရင်အခုသာသနာ့တော်ကြီးထုံးကားနေတော့အရအမှုမြင်နေမှာသာသနာ့တည်အောင်ကြိုးစားရင်ပေါ့လားအမှန်ပါဘုရားအဲ့လိုဒီမှလည်းတော့တွတ်မှာပဲမတည်တော့မလို့နိလန်းကိုပထမကျမ်းနာနာသိအောင်လေ့လာပါလုံနိုင်တာမလုံနိုင်တာထားအောင်ရဟန်းတရားနာတယ်ဆိုတော့အဓိကဆင်းရဲလွတ်ကျော်နိလန်းကုန်ဒါလိုလို့ပါရဲ့ကျမ်းနာနာသိထားတယ်အခုမလုံနိုင်နဲ့လုံနိုင်တဲ့ခါထားလို့လွတ်မှာအသိကိုပါတွဲနေအခုပဲလုံလုံနောင်ဝဲလုံလို့အပေရောက်ဖို့မရဘူးလားဉာဏ်တော်ဟောပြီ။ချမ်းသာတာတော့သာထားပါဘုရားဘာသာရင်းမှာဘုရားမှာတာများတယ်။အခုလမ်းစဉ်ဖြစ်တဲ့မဂ္ဂင်၈ပါးအကျင့်တရားဆိုတခါလဲသိရမှာလားပွားများမှာ။ပွားများပါဗျာ။အဲ့ဒါလေးကိုသိစိတ်ပါ။ဘာဝိတာဘဟုဉ္ဇတဘာဝိတာဘဟုဉ္ဇတစိတ်ခံများဆိုပွားများ။သမထလို့လည်းအာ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 မနာတာတခါလဲရှိမှာ။သမထလုပ်တဲ့ပုဂ္ဂိုလ်တွေဟာဝိပဿနာခံမှန်းလို့ရတယ်။သမထမလုပ်တဲ့ပုဂ္ဂိုလ်တွေကသူများပြောတာယုံမှားဒီဒီကထာသဘောချင်မှိုက်ဖြစ်။သမထကိုစက်တနလုပ်တဲ့ပုဂ္ဂိုလ်ကသူကဘာပြောပြောပြောချင်တာပြောမဟုတ်ဘူးဟုတ်တယ်ဆိုတာပြက်ပြက်သားသားဆုံးပြတယ်။အဒီလူကအာလုံွယ်ဆိုတာခံမှန်းလို့ရတယ်။သမထလုပ်တဲ့ပုဂ္ဂိုလ်ကဘလို့လုပ်ပါမယ်ဆိုတာသိတယ်။မလုပ်ဖြစ်သေးလို့ပါဝိပဿနာဉာဏ်မရသေးဘူး
လုံရိုင်းပုဂ္ဂိုလ်အရင်ကသမထအဖြစ်သေးလို့များလမ်းစဉ်သိပြီသိတဲ့ခက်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 တချို့တတိယတရားရှိပါသေးတယ်မြေနဲ့စိတ်စိတ်တော့ဘာဖြစ်လဲလုံမှန်ပွားပြီးသားဖြစ်ပွားတဲ့သဘောသဘောတော့ဩအစအလားအားဆက်ရတာလို့နောက်ပိုင်းကျတော့သူဖြစ်သွားတာပါလားနောက်ပရိတော်ကိုင်လို့မရတော့သူ့စိတ်နဲ့သူသွားတာပရမဂတိကံရနောက်ပရိကံလို့ဝင်ရတယ်ဒီပါဆိုအကုန်လုံးမှတ်ပြီးတာမှတ်ပြီးတာမှတ်တာနဲ့ဘွားတယ်အဲ့ဒီလိုသမထဝင်ဘောပေါက်ထားတဲ့ပုဂ္ဂိုလ်မဉဏ်ပညာရလို့မဂ္ဂင်ချက်ပါဘွားတော့လဲဩဒီလိုဘွားပါလားမာလီကျာတော်ကျားကြီးကတကယ်မှမှန်လားအလုံးလုံးတဲ့ပုဂ္ဂိုလ်တစ္ဆနနာသိဘွားရအသာရိကတ်ထားလို့ညာမေ့လို့ညာဘွားညာဝါပါမလို့ရှင်းပြလာတော့နာမည်ပေါ်လို့ရတယ်။နှစ်သူ့ရှင်းတဲ့သူဖြစ်တာ။ဟောင်းနေပင်ဖောင်းနေပင်ရင်ခိုင်နေကြည့်တယ်ခိုင်နေကြည့်တယ်ခိုင်နေအားဆိုင်ပြီးတော့အဲ့ဒါပုပ္ပလဇာပါရအားဆိုင်ပြီးမှချောင်းပေါ်လို့မရဘူး။မတ်တမတ်လိုထိုင်နေတယ်ပြင်းလို့အောင်။အမလို့ခုလို့ဆိုင်ထားရတော့ပုံမှန်။မှတ်နေရထိုင်နေကြည့်တယ်ထိုင်နေကြည့်တယ်ထိုင်နေကြည့်တယ်ထိုင်နေကြည့်ပြင်းနေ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 စကြရဲထောက်လျှောက်အိတ်ကျော်တဲ့အချိန်လေးကဘယ်လိုတော့ဆောက်မှာအဲ့ဒီကြားတဲ့စီကူအောင်ဝင်နေတော့ကြတော့ကျန်ဝင်တော့ကျန်ဝင်ဒီကူသွားကမီးငါးမိနစ်ဆယ်မိနစ်နောက်မှကြည့်ရတယ်ဒါတော့မှတ်နေရတာမှကြည့်တယ်ဒါဝင်မှကြားကြည့်သွားတယ်ဒါလေးမိတ်နေပို့ပြီးကြားဖို့မကောင်းဘူးလားမှန်ပါပါကိုယ်လည်းကြားဖို့ကိုယ်လည်းသဘောကျတော့တော်ပေါ့။တဏှာကြီးတဏှာလေးကြီးတော့တော့။တဏှာကြီးရှိမှနေရာရဲ့ရောဂီတို့ရောဂီတို့ပြန်သွားတဲ့အခါမှာနိမ့်မ်းမှန်နေလို့ပြောတယ်ဟုတ်။မပြင်းမရင်သိသိချာချာမှတ်ပါ။အတိတ်ကတတ်ထားတယ်မှမိုင်းမှာ။အောင်းနဲ့ပင်နဲ့လုံးကိုထိုင်နေကြည့်တယ်ထိုင်နေကြည့်တယ်။တကယ်ရတာနဲ့လမ်းပြင်ကိုသိလာတယ်။ပဲဉာဏ်တော်ပြန်ကြီးအတုတော်ရှိတဲ့မိညာတကယ်ယဟနာဖြစ်တဲ့မိညာဘာမှမလုပ်ဘဲနဲ့ရောင်းဝါးဟောလာတဲ့တရားတကယ်ရလို့တကယ်ဟောတယ်သွားလေ့လာကြည့်အဲ့ဒါရှုပ်ချက်လို့ရရှုပ်ချက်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 မနာဘူးမောမနာနဲ့ညောင်းမပြင်းနဲ့လို့လုပ်ရတယ်အဲ့လမ်းမှန်ခန္ဓာကိုယ်ရလျှောက်နေတာပဲဝိပဿနာဆိုရင်ဉာဏ်ဉာဏ်မရှိမဲအစအစလို့လို့ရတာအစလေဆုံးမသိတော့အမှတ်တမဲ့ဆိုပြစ်တင်냐ခဲ့ရကြတယ်မဟုတ်ဘူးကတော့လမ်းမှာအစမှာလို့ပဲလို့ရတယ်နောက်ညင်သွားတာအဲ့ဒီလိုပဲဒီလိုရှင်မာစီကျတော်ကျားလေးကြီးအစမှာတွန့်မှအိုင်နေဒီတဲ့နေဒီတဲ့နေဒီတဲ့နေဒီစေကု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 စေနာရစနာရစနာရခိုင်နေဒီတဲ့နေဒီတဲ့နေဒီတဲ့ကြားရဲကြားရဲကြားရဲနေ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 နာမရနာမည်ကြီးတာပါမှာမနာဘောက်ပါစိတ်အလုပ်အတားမထွက်တော့လေရှိရှဲရှိရှဲလို့အတားမထွက်တော့လေစိတ်ထဲမှာတောက်ဆောက်မှန်းတယ်အဲ့ဒါကိုမသိတဲ့အခါကျတော့ကိုကမိတဲ့တိုးတော့နားလေအတားမထွက်ပဲထိုင်နေတဲ့ပုဂ္ဂိုလ်မိတ်နေအောင်ကိုကနားမယ်ကိုလည်းမသိတာဘူးပဲအញ្ញမ်းပြီးတော့ထင်သေးတယ်ကိုကဒီလိုမျိုးတော့နားလေဆင်းတဲ့ဟာကတော့သူ့ရဲ့တက်တဲ့ဆရာမလေးကဟောတယ်အဲ့ဒါအမှန်မထွက်တော်လည်းပဲလုံးလုံးမရမိတ်မရဘူးအတန်မထွက်တော်လည်းထိုင်နေဖြစ်တယ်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 ထောင်းချက်တော်မှန်တယ်မနာရရေကြီးတော်ရှင်မလေးဆရာတော်ဆရာကြီးရဲ့လုံးဝတဲ့မနာနေတော့မပါရဆောင်းပါဘုရားအဲ့ဒါကိုသူကနားမလဲလေလည်းမသိလာဘူးတလုံးတော့မကြားဘူးပဲနဲ့အတန်မထွက်ရင်မိတ်နေအောင်ဗမာဖတ်တော်ရဲ့လုံမြရတာတောက်ဆောင်မှန်တယ်တောက်ရောက်မှန်နေတဲ့အခါကျတော့ပုဂ္ဂလဗျာပါဏအားကောင်းတတိယအားကောင်းပထမရိုးရိုးတတိနောက်ကျတော့တတိမာပါဠိကတတိမာဓမ္မဗျာပါဏတတိဖြစ်တာကိုယ်ကလုံမှတ်เสียမှလို့တော့ခိုင်နေဖြစ်တဲ့အားဆိုင်ခွန်ဆိုင်မှတ်เสียမှလို့တော့ဒီဘက်ကမှပြန်မှပြန်ဖြစ်တာ
။ဥပမာတရားပြောမယ်ဆိုရောယူစပြီးတော့သူငယ်တန်းကစာဖတ်တင်တဲ့အခါမှာကာယီကကာယီဓာကလို့မတင်ရဘူးလား။မတင်ရဘူး။ဥရောယူဆယ်တန်းကိုဘွဲလို့ရတဲ့အခါအဲ့လိုကာယီဓာကအဲ့လိုပေါင်းရမှာ။ပေါင်းရမှာ။ပေါင်းနေတဲ့ပေါင်းဖတ်ပေါ်တယ်ဗျာ။ဒါနဲ့တန်းဖတ်လို့မရဘူးလား။အဲ့ဒါရင့်ကျက်သွားလို့တန့်ဖတ်လို့ရတာပါ။မှန်ပါဗျာ။အဲ့ဒီလိုပဲရောယူခိုင်နေဖြစ်တယ်ခိုင်နေဖြစ်တယ်ရင့်ကျက်လာတဲ့အခါကျတော့အားတိုက်ပြီးတော့ခိုင်နေဖြစ်တယ်မှတ်ရမှာလို့ဒီဘက်ကဆုံပြီးသားဆုံပြီးသားဖြစ်သွားတယ်အဲ့ဒါဘောလေးကိုစိုက်ကြည့်နေခိုင်နေလို့နှိမ့်သွားတယ်ဖြစ်တယ်ဆိုမြင့်လာလိုက်အချို့ကခိုင်နေလို့မြင့်သွားတယ်ဖြစ်တယ်ဆိုနှိမ့်သွားလိုက်မာလိုက်ကြော့လိုက်ကားပေါင်းပေါင်းလို့ဒါလေးပေါင်းပေါင်းပါထိုင်နေတဲ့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 တာဇင်လေးနဲ့ခါရပါအောင်အဲ့ဒါတာယာမဆိုးလို့တော့မသိသေးနေရအချာချာပေါ်တယ်လက်မှတ်ပါလက်မှတ်ပါလက်မှတ်ပါမနာရဘူးဆိုတော့ရှင်းပြတာတော့ရောရောပါပါပါဒီဝရထိုင်တော့ပြင်းနေအောင်မလို့ဘူးတဲ့ပုဂ္ဂိုလ်များမလို့မလို့ခြေလို့တရားထိုင်နေတယ်ပြင်းလို့အောင်ပြင်းတာတော့ပြင်းတယ်တို့တို့ကကနာတော့ထိုင်နေရတယ်ရတဲ့ကစိတ်ထွက်သွားလို့ရပါဘူး။ရပါပါဗျာ။ဒါလည်းတည်ရှိမှလည်းသစ္စာဆိုင်ဖို့အတွက်လမ်းတွေနည်းနည်းရှင်းပြရအောင်။ပထမတတိဥဆောင်ပြီးတော့မှတ်ရ။လမ်းတွေကအမျိုးမျိုးပြောတတ်ဆိုတတ်တဲ့လူတွေကအများကြီးပဲ။အဲကိုကသတိကြံနားထောင်မထားရပြောတတ်ဆိုတတ်တဲ့ပုဂ္ဂိုလ်သွားတွေ့မင်းတို့ဟာပြည့်ညက်ကြီးပဲ ਪਰ မတ်မှာမဟုတ်ပဲဒေဇာလိကဘာလို့ရှင်ဟုတ်ထင်ပါရဲ့ရန်သွားတာကိုမှန်ကန်းရတဲ့လမ်းတွေကိုရှောက်လာတာတကယ်ကမရှောက်ဖြစ်တော့ဟုတ်မဟုတ်ပါမှာဟုတ်မဟုတ်ပါမှာလို့ဖြစ်သွားတယ်နော်အဲ့လိုဖြစ်မှာဆိုလို့ခင်ဗျားတို့ဝေါ်တိုင်းလိုလိုပဲတရိယာချက်ပြောနေတာအဓိကကျရှင်မိမာကြီးပဲပြောတာပဲတန်လျာမဖြစ်နဲ့ဒီလမ်းကမှန်ကန်တဲ့လမ်းဒီလမ်းကိုတန်လျာဖြစ်တဲ့ပုဂ္ဂိုလ်ကသူကိုယ်တိုင်မရလို့အဲ့ဒါဈေးတွေတွေ့တာမျိုးဆိုရပြည့်နေပြည့်ရဟုတ်မှာမဟုတ်ပဲအဲ့ဒီပုဂ္ဂိုလ်ကရလို့မရလို့ပြောတာအဲ့ဒါမှတ်ထားလိုက်တဲ့လုံးမှာဒါဆိုဒီမှာတက်တဲ့တက်ရှင်နဲ့တမ္ပတ်ရှင်နဲ့ဒီလမ်းကမှန်ကန်လမ်းဒီဟာမလို့ဘူးလို့ဆိုတာပေါ့စမ်းမတဲ့အခါမှာတတိကိုဦးစားပေးရပညာဥဒ္ဒမပေးနဲ့ဒါကြောင့်မို့သတိပဋ္ဌာန်သတိပြဋ္ဌာန်မှပရိစ္ဆေကြကြည့်ပါစိတ်စိတ်ချင်းအမြင်ကြားတမ်းရပါဘာမှမဟုတ်ပါဘူးဒါစိတ်စိတ်ချင်းသတိရဲ့ဥဒ္ဒပြရဟန္တာအရဟံဘုဒ္ဓဆိုလည်းဘုဒ္ဓဘုဒ္ဓကြီးလေတာမြင်ကြည့်ကျင်းစင်အောင်ပါတော့မြတ်စွာဘုရားသစ္စာလေးတော့သိပါတော့ဒါလည်းမပါပါဘူးအဓိပ္ပာယ်တော့ဥပ္ပါမှာပါပါသမာဓိကိုပြောတာတော့မှန်ပါပါတလုံးမှာမပါဘူးအရဟံတို့အရဟံသကလုံးကိုသိရတော်ပြီလုပ်ငန်းမှာလုပ်ငန်းမှာအလုပ်ငန်းစဉ်တရားသင်ကြတော့အရဟံဆိုတာဒိဋ္ဌိအများကြီးပေါ်ကြတယ်အဲ့ဒါကြည်လူကိုကြည်လူတဲ့အပိုင်းမှာကြည်လူရတာလုပ်ငန်းမှာဒီဒိဋ္ဌိရောက်တိုးနေရတာတိုးရနေလုပ်ကောင်းမဖြစ်ဘူးတမန်ဟာတိုးပြီးတော့မှတ်လို့မရစိတ်လုံးမရစိတ်ကောင်းတာပေါ့ရှင်တိကတရဆရာတော်ဘုရားကြီးတို့ပဲဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေဒိဋ္ဌိတွေပေါ်ပြီးတော့စိတ်ကကောင်းပါရဲ့မကောင်းဘူးလို့တကယ်သမာဓိရအောင်လို့ဘုရားဆိုတော့ကျင်းနိုင်မလားကျင်းမှာအာယုံကျင်းမှာအရင်းရလျှောက်ချက်လို့များလျှောက်ချက်ရတရားဟောတယ်တဏှာကြီးပြအောင်တဏှာကြီးပြအောင်ချက်ဟောရလိုရင်းတစ်ခုတည်းပြောလို့ရှိရင်သဘောမရှိမှလို့ချက်ဟောရအလုပ်လုပ်တဲ့အခါကျင်းတယ်ကောင်းလို့ဘုံတော်ဘုရားတော်နဲ့စိတ်ကိုယ်ပါလုံးမဆိုင်ဘူးထိရောက်ချင်းတလုံးနဲ့တော်ဘူးအဲ့တလုံးနဲ့ကိုဝိရောင်စိတ်သမာဓိနဲ့ပညာကိုလမ်းစဉ်သဘောပေါက်စေခြင်းသမာဓိရာကိုအာရုံချင်းနေကောင်းတယ်အဝေယဟုတ်ဗျာပဇာဟုတ်ဒါကောင်းတာပဲအရှိရန်လာရှိတော့အချင်းဆိုသူလို့ကတော့ကောင်းတာပေါ့သမာဓိရာကအဲ့ဒါမလို့အရှိရတော့အနောက်ရတော့ပါရကြည့်ဒီလိုညီမကြီးဆရာတော်ကြီးဆရာတော်မှာဆန္ဒကြပါဘူးဆန္ဒကြပါဘူးလုံးဝလို့အဲ့ဒါလမ်းမှာတကယ်လုတ်ထားတဲ့စာလို့ပေါ်တယ်တ
这老奶奶怎么怎么样？皮脸，皮脸女的，啊啦，啊对对，干啥了？没没啊？啊，苦呢？啊啦哈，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 啊啦。这看来不，我哪样不蛮难受啊？啊，老妈的，老表你话的？这老妈妈表一个，啊，你家公没呢？啊，你辛苦完了，辛苦完了，干啥的？送送路。怎么他那么些五百多那么些八万那么些家庄，创业，这咱那弄嘛创业，出来创业，创业主要是老板有钱怎么样？啊，民家的怎么样？啊，民家挺厉害，伢怎么样？伢我们都知道，挺厉害。民家怎么样？我们家怎么样？民家怎么样？所以啊，啊，我们之间呢，我们代表别人出价吧，辛苦人出价吧，辛苦的人出价吧。咱们看这些东西，咱们看这些家务的那活着，成天在那活呢，都看不得了去。不然嘛，现在人呢，一挨呢，我知道，咱们看时间紧，咱们看时间短点啥着，为了那个家在哪里，都这个嘛就没了，不如把嘛没了，咱们看现在。咱们在这方面，你们在哪一块？这个年龄把这个接了，加固，为了这样去投入啊。这些银行老的高的账户也蛮厉害，人家也懂的，人家懂的，国金啥地方，没那么强的。上月从那他妈开开去的嘛，那如果交五百的，我做这里二万的，他这么说的哦，这里高的好，哦，五百这里高的好。谁不难了？咱们哪里来的？咱们哪里的？他担心来的，没个担心，没个没，看他不嘛老命，钱也老钱，妥妥的，没个担心来的不多。然后呢，过来就是不保护，实在是要到便宜，比如谁家挣？那这老钱呢，不是老命的，他担心来的有点。我看他们哦，谢谢你喊着，家家户户，老李家伙嘛，年年年。吃老么吧，烧么吧，烤么吧，特别是老天安都没叫啊叫，一个人家才叫么子包，天安吃多少钱了嘛？那你能吃几片？哎呦，谁够男人不够的呀？不老钱钱的留言，钱钱钱一手都行，你给他摸啊，给多个带，你给带，你就是这样过的，看他为嘛没到点。哦，钱都不给我们退回来。啊，不爱你的也是，一年一年生钱就一年，谁家狗啊？我讲算不出来。第三叫买，那第叫买，第三叫没买要，第三个什么？五弟要，第三个，要有嘞，谁狗一年要五年的牛的呀？啊，这个筹码呀，他妈屁的你筹码！哎，这个嘛筹码不对，要要的不够的好，没有没，他那钱就多么。人家要出来的不够的，还是屁的你，他妈他就屁的你管的，管人来管他。哎，他妈他那一些开店开多了，哎他妈的，我把他那店里要超过别的，还没几天嘛在他，好没几天嘛在他。哎，包呀，你来他妈这来看，他妈你阿包来看，记录下吧，别人家是五楼兄弟，还没说有什么的，够面的。他妈你呀，五楼呀，别人兄弟，土包兄弟，这些人家是，你那那来讲的哪个？啊，他妈你记录嘛？他妈你是在那多记录的嘛？毛妹，王，他妈你哪么记的？他妈的，就是你们那个家过年那个也是的，我骗。这个他妈的叫我们大当家，看那过的嘛，那你再有你就别搂不乱，搂不乱那个别搂。他妈的，现在少的嘛，巴巴的在。还有，他妈的也不会，你那不满家不愿意，不是谁家老嘛，你那愿意，你这家老在弄那谁家弄那他妈的家。那刚才你也当初搞没接来呀？五十多家吧嘞，真的是在几家里边的，真的是在几家里边的。你那在干嘛？先抽了老人家的。
အဲ့ဒီလိုပဲဝိပဿနာလည်းအိုက်တယ်နိဒမ်မှန်ကြရင်6လလောက်ဆိုမညာပုံရရတယ်တကယ်လို့ပါမိတို့ကဉာဏ်လည်းပဲကောင်းမှာဝိညာဉ်လည်းကောင်းမှာရရနိုင်တယ်နိဒမ်ကတရားတရားကိုကောင်းတယ်နိဒမ်လို့ရဲ့အဲ့လိုကိုကတ်ထားတိကိကတ်ထားတယ်ဆယ်နှစ်လောက်ကတည်းကဘာလို့ဒီလိုကြတာအမွှေးနေရတာလည်းပြီးရောတင်းတင်းရင်းအားထုတ်ရတယ်။ဒါနဲ့ဒီကဲထိုင်နေဒီကဲထိုင်နေဖောက်ဖောက်မှန်။ဆရာတော်ဘုရားကြီးတွေဟောတာတကယ်ရတဲ့ဆရာတော်ဘုရားကြီးတွေရဲ့အလုပ်ပွင့်တရားကိုသိသိခြားခြားနားအဲ့ဒီမှာအကုန်ပါတယ်။မိမိကရှံထွက်တယ်။နားရှံထွက်တယ်။ရိုးတယ်။မာဒီဆရာတော်ဘုရားကြီးတို့ကခဏခဏကြားနေရတာလည်းဆိုရိုးတယ်။အဲ့ရတော့ပြရတာလို့ဆက်လို့ပြရဆက်လို့ရပါဘူးပြပါဘူးခင်ဗျာဘလူမှအစားထိုးဖို့များပိုင်းပါစာဘလောက်တက်တက်ချင်တော့ကြမာဒီကျတော့ကြာကြီးအလုပ်ကိုနေအောင်အစားထိုးပြီးတော့ပြောလို့များမှန်တယ်ဟာအဲ့ဒီတိုင်းကမှတကယ်ရအဲ့ဒါနားရှမ်းနေတဲ့အခါကျတော့သူများပြောတာဟိုကပြောတာယူမြင်ရပြောတာယူအဲ့ပြောတဲ့ပုံစံကတကယ်ရတယ်မဟုတ်ဘူးအားလုံးမှလည်းရောက်တော့တယ်ခင်ဗျာအဲ့ဒီလက်ကြတာလည်းမွှေးနေတာနဲ့လို့အဲ့ဒါနဲ့ဆိုရသေးရတဲ့ပုံကမရတော့ဘူးဦးဇင်းတို့ပုံပုံထိကြတော့တာမဟုတ်ဘူးရသေးရတဲ့ပုံကမရပါဆုံးလို့ခရီးသေးတယ်ဗရာတရားနဲ့လုပ်ကြည့်ကြတာစီဝါရည်ပြည့်အင်းအောင်ကြီးတွေပြည့်ထားလုပ်တဲ့ကဲနေကြလူတန်းအေးကန်းလုပ်လဲလို့အနည်းငယ်လွဲနေတဲ့အခါကျတော့အရာမရောက်တော့ကြာတော့ဖြစ်မှန်မဟုတ်ပါဘူးငါတော့ဖြစ်မှန်မဟုတ်တော့ပါဘူးလူဖြစ်သွားရှင်းနိုင်ရပါမယ်နိဒမ်လွဲလို့ဟဲ့စိတ်ကြကြပါနိဒမ်မှန်ရင်ပါစိတ်ကြကြပါဒီနေ့ရင်းနာမှာနောက်ပြီးတော့ညတော်တရားဟောတာသုရာလက်ကမ္မန္တရား၄ပါးဘုရားတသိတို့မေတ္တာတို့အတုပါဒမနတတိဇာတိတွေရန်ဆိုင်ရန်ကပွားပြရဝိပဿနာကြီးအများကြီးပွားလို့မရဝိပဿနာကြီးပွားဝိပဿနာကြီးပွားလို့ဆိုတော့တရားတွေကဒီများသုခပြီးသားကိုလက်စိတ်စားရမှာအဲ့ဒါပါရတယ်။ကိုယ့်ဘာကိုကြတော့အလုံးမဆုံးဘူးလား။ဆုံးပါရဲ့ခင်ဗျာ။အဲ၊ကျုပ်ကဲ့သာသူ့ညာနဲ့သုံးပါလေ။ဘုရားလုံးကြီးပွားတဲ့အခါပွားရတယ်၊မိဒါပွားတဲ့အခါပွားရတယ်။တချို့ကဒါကိုအယောအလို့အောင်တယ်။ယောတော့မဟုတ်ဘူးပြ၊သူ့ဟာတဲ့သူလို့ရတယ်။လုံးတဲ့လုံးလိုက်တာလို့ရတယ်။သမင်းကြီးရဲ့စားလို့ရတယ်။မှန်ပါဗျာ။လက်မစိမ့်နဲ့ရှင်။မှန်ပါဗျာ။ဒီတိုင်းစား။ရ။မှန်ပါဗျာ။ကျင်းနဲ့ပါလို့ညာနဲ့ဒီမြားလေးပါလို့မလိုဘူးလားအဲ့ဒီလိုပဲဝိပဿနာကိုသမထချင်တာအထိုက်အပြောက်တော့အဓိကတော့ဝိပဿနာသမထအဓိကမဟုတ်ပါဘူးရှုတယ်မှတ်တယ်ဆိုတော့သမထပါဝိပဿနာကြီးတက်တယ်များရှုတယ်မှတ်တယ်ဆိုတော့သမာဓိတို့တော်လည်းပဲဥဆောင်တာကဝိပဿနာဥဆောင်သူကမကိတ္တရားနဲ့ပါသွားတာ။ဖောင်းနေပိန်နေမှတ်တာ။မှတ်တာတမာရီ။ပညာမဟုတ်ဘူးအဲ့ဒါ။မှတ်တာပဲအဲတမာရီ။အဲ့ဒီမှတ်ရင်းနဲ့ဖြိတာတာကပညာ။သမထဝိပဿနာပါဦးလား။သမထပဲလို့ညာဘူး။ဒါခါလဲပါတာပဲ။ရှေ့ဆောင်နဲ့နောက်လိုက်ဒါပဲပေါ့။ဝိပဿနာယာနိကဝိပဿနာဥဆောင်သမထနောက်လိုက်။သမထယာနိကကျတော့သမထဥဆောင်၃ရက်၄ရက်သမထလောင်းရပြီးတော့ဥပဒ်သာလို့အဲ့ဒါမင်းကြီးမှပြန်ပြီးတော့အဲ့ဒါကောင်းတယ်အကြာကြီးသမထကိုဝါနေရောဝါနေတဲ့အကြာနဲ့ပြေသွားတော့ဆုံးချုပ်တော့ဥပဒ်နာမလုပ်ပါဘူးသမထလောက်ကနေပြေရောမပြေဘူးလို့ပြောလို့ရပါဘူးမရပါဘူးခင်ဗျာတလားဘယ်လောက်ကဥပဒ်နာညာနေအများကြီးရမှာတကယ့်ခွဲတော့ဘာညာမှမရဘူးတချို့သမထအလုပ်ကနေရှင်ပုံဘူးအဲ့တော့မျက်မျက်ကြတာနေရာဒီကမှမျက်ကြတာစိတ်အေးကြီးမျက်မျက်ကြတာမျက်မျက်ကြတာအလေလမစ္စမပါရိပဒရောက်မှတ်တယ်သူကမှတ်ရမှတ်တယ်ဆရာသမားကမှတ်အလိုလိုပညာလာလိမ့်မယ်အလိုလိုပညာလာလိမ့်မယ်ပြောတာအစသမားတွေပြောတာဘုရားလည်းပြောပြီးပြီမှာအစသမားတွေလျှောက်ဆင်းကျင်မှာသူတို့မှတ်ရမှတ်မှတ်ပါမှတ်ရမှတ်မှတ်ပါတော့ပြောရတာအထက်ရောက်တတိအားကောင်းလာတဲ့အခါမှာမလဲမရလေဒီလေကြည့်ရစူးစူးဆိုင်ဆိုင်မှာပါစူးစူးဆိုင်ဆိုင်မှာပါဆံမြေဆရာတော်ဘုရားကြီးတမင်ကြောင်းလားစူးစူးဆိုင်မှာဆိုတာရှိခိုင်းတာဒုံနဲ့ထိုးလို့စူးတာလို့စိတ်နဲ့
စူးစတယ်မှာဘလို့နေကလေးဥမှတ်တဲ့နေရာမှာဒါကြည့်ရမှာမလည်းမပါကြည့်ရကြည့်ပါတော့အဲ့ဒါတော့စူးစတယ်မှာပါလို့ပြောတာပြုစုပန်တဲ့ကြကြည့်ရမလို့ဥပ္ပေချူရတဖက်အစုံပေါ့ခုလေးကြင်ဟာတရားနာမှုနည်းတယ်လည်းမသိဘူးအလောအကောင်းတော့အရာမျိုးဟုတ်ပေါ့လောအကောင်းတော့အရာရောက်ဖို့ဆိုတာတရားနာမှုလည်းလူတွေသိမှတ်တတ်ရကြဖို့လည်းလူတွေကိုယ်ပိုင်ဉာဏ်ပညာနဲ့တိတ်အရေးကြီးတယ်ပဋိသင်္ခေတကပါလာတယ်ကိုယ်ပိုင်ဉာဏ်ပညာဆိုအတန်းတန်းမှမတတ်တော့လည်းပဲသူများတော့လည်းနေတယ်သူကသူပြောကြတာပြောကိုယ်ကညီညီနိုင်နိုင်ရက်ခံအဲ့ဒါကိုယ်ပိုင်ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ရုပ်တရားမာရင်းနေဈေးအောင်နေဘယ်ဈေးအောင်တိတဲ့တုံးလေးဘိုင်းကတော့မသိပေါက်လိုက်တာနဲ့ချောနေတာဈေးအောင်မှများတဲ့အခါကျတော့ဒီခဏပတ်တည်းများတော့ဘာနဲ့ဘာနဲ့ပေါ့ဘယ်လိုပေါ့ဘယ်လိုပေါ့ငါသမားလည်းကြမ်းနေတာဇာတ်မှမဟုတ်တရားပါတဲ့အဲ့ဒါလည်းဇာတ်မှဘောရမှာကိုယ်ပိုင်ဉာဏ်ပညာပါလာတဲ့ပုဂ္ဂိုလ်ဒါဖြစ်တဲ့နဲ့ဖြစ်နိုင်တယ်ဒါမဖြစ်တဲ့နဲ့မဖြစ်နိုင်ဘူးကိုယ်ရွေးစားလို့ညှိယူပါတယ်တရားမရတယ်လို့ပြောတာပဲဓမ္မကိန်းကအဲ့ဆရာတော်မှဖျားမို့ဘူးဘုရားတော်ကလားဖျားမှာလုံးဝဟုတ်တော့မှဘုရားမဟုတ်ရင်မှန်နဲ့မှန်နဲ့မရပါဘူးဒီနေရာကောင်းပြီဘုရားရက်လို့ပြောတာအဲ့ဒါကိုလက်ခံရတယ်ရှင်းပါပါဘုရားရှင်းတာရှိပါဗျာဘုရားမှမဟုတ်ပဲယဟန္တာတော်မှပဲချုပ်နေရမသိတော့တာရှိယဟန္တာလေးချုပ်ဝဒလဝဒလလူယုတ်လူယုတ်လို့ခေါ်တာဓမ္မပဒရမှာရှိတယ်ဘုရားရှင်တိတိပြောတယ်သူကယဟန္တာဖြစ်ပြီးတော့ဒီမျိုးကိုလူယုတ်လူယုတ်ခေါ်တယ်ဝါရဏမဆုတ်နိုင်ဘူးအဘောရရတော့ဒီနေ့ဝါဒနာမဆုံးနိုင်ဘူး။ဆိုကြလို့မဟုတ်ရောင်းခုံသွားတယ်။ဝါဒနာရှိရအောင်။အဲ့တော့အကုန်လုံးပြည့်စုံတာဘုရားလို့။ကျန်တာကောင်းတဲ့ဟာကောင်းတယ်မကောင်းတဲ့ဟာမကောင်းဘူး။သူ့ဟာနဲ့ကောင်းတဲ့ပြမကောင်းတယ်မကောင်းတဲ့ဟာမကောင်းဘူးလို့ဝါကြတယ်ရှိတယ်။အဲ့ဒါအောင်လို့တရားနာထားတဲ့အခါဒီဟာလေးကသိတော်တယ်ယူသိနေတယ်အာဒမ်ကလူလက်တွေကိုဆန်းတတ်ကြည့်ရအောင်။မြေတုံးတို့ပဲလိုက်ခုဟန်တာ။ယူသနာလေးကိုမျှတာပါ။အဲ့တော့မှတ်လဲမှတ်ရတယ်၊ကြည်လေးကြည့်ရတယ်၊အရှိန်လေးရတာလည်းပဲ။ခုမှနံပါတ်၁ကစရရင်တော့မှတ်ရုံမှတ်ပေါ့ဗျာ။ကြည့်ကြတယ်ပါလေ၊ဘာမှမပြောနဲ့ရှုပ်ပုံ။မှတ်ရုံမှတ်နိုင်တော့ပြီ။လာနေနှိမ့်နေချီချီအားထုတ်တဲ့ပုံစံတွေကမှတ်ရုံမှတ်လို့တောင်းကြည့်ပါ။ကြည့်ပါဦးဗျာ။တောင်းကြည့်ဘူးအဲ့ဒါဆိုပြည့်လို့ပဲဖြစ်သွားပါတော့။မဟာကောင်းတဲ့ယောဂီကြတော့မှန်လဲမှန်ရတယ်ကြည်လဲကြည်ရတယ်ကိုမှတ်တဲ့နေရာကြီးကဘလို့ဖြစ်သွားတယ်ဘလို့နေတယ်လဲမာနေလားပူးနေသလားကြိုက်နေသလားဘလို့ထိုင်နေဖြစ်တယ်ထိုင်နေဖြစ်တယ်မှတ်တော့မှတ်တယ်ဖြစ်တယ်မှတ်တော့ယောဂီမာသိတယ်မသိဘူးကြားရဲ့ထိုင်နေဖြစ်တယ်မှတ်တာအဲ့လိုပညာမလိုဘူးလားမလိုပါဘူးဖြစ်တဲ့နေရာမှာမာရမှာပဲပူးရပူးမယ်စိုးရင်စိုးမယ်ပြောရင်လည်းပြောမယ်။ဒီမျိုးမျိုးတော့ဖြစ်ရမှာလား။မှန်ပါဗျာ။ပြောရင်သဘောပါရင်လား။မှန်ပါဗျာ။အဲ့ဒါကြည့်ရမယ်။ကြည့်ဆိုတာအဲ့ဒါတော့ဉာဏ်လုံးကိုကြည့်ရမှာ။ဉာဏ်နဲ့သိနေကြည့်ရတယ်။ကြည့်တယ်ညာဘလို့ဖြစ်နေကြလဲ။အဲ့ဒါပညာပဲ။အဲ့ဒီပညာထက်တာလို့ပြောမှတ်ပေးရတာ။တတိယကမမှတ်ပြန်ဘူးကြည့်တယ်ဟိုကြည့်ဒီကြည့်။တတိယကကြားသားမှမရှိဘူး။အဲ့လွဲ့ဘောစိတ်ကြီးရ။ตัวนี้เนี่ยป้องตรงน่ะโหอนาคตเสียตะติเนี่ยจี้อ่ะโหมันแน่ปัญญานี่คือตูนี่ตูหาเนี่ยเราหุบตาป่ะตูอ่ะตะมะระจองท่าละครับครับๆโยมโตเตชะสนามีนาป่ะครับๆโหนี่โหเบญนี่มาไม่ป้องท่าปุ๊บงั้นก็เปล่าเนี่ยตะมะระที่จองแล้วก็ตะมารีชื่อเลยเนี่ยไอ้ตะมารีเนี่ยจี้อ่ะอะกูจี้บ้ามาตะมารีชื่อเลยจี้เลยอ่ะครับအဲ့ဒါနားလည်ပဲနဲ့ဒီရသမထနဲ့ဥပဒနာကိုယ်ရဲ့လုပ်တဲ့အလုပ်ကိုဘာသမားရီမှမရှိပဲရှောက်တာ။ဟောင်းတဲ့ပြည်မှာပါလို့ဟောင်းတဲ့ပြည်ရဲ့သဘောလေးကိုကြည့်နေတယ်မမှမဟုတ်ပဲ။သူကဆရာတဲ့ပုံတက်တာ။ပုံတက်တယ်တော့အဲ့လုံးတော့မရဘူးပေါ့။မှတ်တယ်မှတ်တဲ့ဟာမှန်။သူနည်းသူဟန်တယ်။ဟိုကသမထကတီထောင်ပြီးတော့လုပ်တဲ့ဟာကမှတ်เสียမှာလို့။တုံးရလုံးသမထပြောင်းလာတာလား။မှန်ပါဗျာ။အဲ့ဒါမှန်လေ။အနာတရားတတိယမှန်တယ်မရဘူးကရမယ်ဒီအဲ့ဒါအမှန်ပဲမမဟုတ်သိပြီးတော့ဆိုတာအမှန်ညောင်းပြရဖို့အမှန်အဲ့
အဲ့ဒါမရဘူးအသိလေးကညာမရဘူးအဲ့ဒါအမားလေးအများကဆရာတကြီးကြီးကမှန်နေလားမညာဆုံးတရားနဲ့နေရတာသမာဓိနဲ့ကြည့်သမားကြီးရဲ့ခြေမှတ်ပြအောင်သမားကြီးအားကောင်းလိုက်သင်္ခါရုပ္ပခဏ်ဉာဏ်ဘောမျိုးဖြစ်သွားတာကြည့်လို့ရအဲသမားကြီးပြေသွားရင်ပြန်မှားသမားကြီးပြေသွားတော့ကိုယ့်ကိုယ်သမားကြီးရတဲ့ပုံစံလုံးနဲ့လုပ်လို့မရဘူးမကျေလို့လည်းမာကြီးကြောက်တော့ကြီးရဘဲဆုံးရသမားကြီးကောင်းလာကြည့်ကြရတယ်အဲ့ဒီရှိသဘောတရားကြီးတည်ရသမားကြီးကတော့ပြန်မှားဒီနည်းကတော့ကောင်းကောင်းမှတ်သွားနောက်သူ့ဘာလို့သင်္ခါရုပ္ပခဏ်ဉာဏ်ရောက်တဲ့အခါမှတ်เสียမှာသူ့ဘာကြောင့်သိသွားတာနီးညာလေးတရားအာဟုတ်လို့တချို့ကရောင်းတော်တော်ဖြစ်ဒီဟာသမထဥပဒနာတွဲလို့တဲ့ဟာကိုလျှောက်ကြည့်လျှောက်ကြည့်ပြီးတော့အဲ့ဒါညောတယ်စိတ်တွေပြတ်တယ်ချိုးကြတော့မှတ်ပဲမှတ်တယ်ဆရာကပြောတာကိုတခုမှအသိကိုင်းထားတယ်သူ့ဘာလို့သင်ညာလာနိုင်လဲအလာတော့လာတာပေါ့နှေးရသူများကလာဝဲလောက်နေရတယ်အဲ့ဒီပုံက900တောင်ပေါင်းပေါင်းပြတယ်ခန္ဓာအားထုတ်ရတယ်။ဘာလို့ဖြစ်တဲ့ဒီဘလုံးမြင်လဲဆိုမသိဘူး။ဘယ်သိလဲ။ပညာမှကြားတာမှဖြစ်မှာဖြစ်တာ။အထိုက်ရောက်တော့တက်မှာပေါ့။ကျေကျေနပ်နပ်ပညာမရဘူး။ရောယူသဘောပါရဲ့လား။ပါပါရဲ့ဗျာ။ဇူးဆိုင်တဲ့မှတ်ပါမှတ်လဲမှတ်ပါကြည်လဲကြည်ပါ။ကြည်ရပညာဖြစ်တယ်။အချိန်လေးကောင်းလာပြီဆိုကြည့်။ကိုယ့်ကိုစဉ်းစားကြည့်။ဇူးနီးမှကြည့်နေနေတာနော်။ပါပါရဲ့တနေ့တည်းအားထုတ်သွားတော့လည်းပဲတမာရီအချိန်ကြတဲ့အချိန်မျိုးရှိဘူးလားရှိပါရဲ့ဗျာတမာရီကြသွားတဲ့အချိန်မှာမကြည့်နဲ့ရောယူတမာရီကိုပြန်ပြက်လာအောင်ဇက်တိုက်မှလိုက်လို့ဇက်တိုက်မှလိုက်လို့တမာရီပြက်လာတယ်ဆိုမှလည်းကြည့်လိုက်ကြည့်ကိုကတော့သုံးကြအောင်ပြောတာနော်မှန်ပါဗျာအဲတရားတွေဒီရောက်တဲ့အခါကျတော့ဆရာသမားတွေကိုယ်နဲ့တိုက်တော့ပေါ့ဗျာမင်းတို့ကငါတော့တာကိုပေါ်ပြီးလုပ်တော့ဖြစ်တယ်ဘုရားအဲသူတို့တော့တာတော့လို့ဘုရားတို့ကတော့ရောယူအိမ်မာနေနဲ့တော့တောင်းပြောတာကျောင်းကအမြင်နေရမို့ဒိဋ္ဌာတကအမြဲဝင်လို့ရတာမို့ဘယ်တော့ကြာကြာတတိယပြန်ရတာဘုရားပြန်ရတဲ့အခါအိမ်မာလုတ်တာအဲ့ဒီမျိုးမျိုးဖြစ်နေတယ်အာနာပါနရှုလိုက်ဖောင်းပေမတရားရတယ်အာနာပါနမတရားရတယ်အဲ့လိုပြောရင်အဆွန်နေတယ်ဖယားမာကအာနာပါနနဲ့ဖြစ်သွားတယ်ဖရာတော့အာနာပါနနဲ့ဖြစ်တာပေါ့24တိကျခု26တိဘုရားတိတ်သာဝကတွေကအကုန်လုံးအာနာပါနနဲ့ဖြစ်တယ်ဖြစ်ပါလားဘုရားဟွန်းကြိတ်သွားတာပေါ့ရောဂီတွေဘုသူကမရှိဘူးလားအာနာပါနနဲ့အကုန်ဖြစ်ရတာလို့ဖြစ်ပါလားဘုရားသူ့အနေနဲ့ဖြစ်ကြတာမလားဖြစ်ပါလားအာနာပါနလည်းဖရာဟောတာကလုံးဝမှာပဲအာနာပါနလုံးဝမှာဖရာတော့အာနာပါနနဲ့ဖြစ်တာပေါ့တချို့ကြာပန်းကြီးနဲ့ဖြစ်တယ်တချို့ဟာရသောဟာရကနဲ့ဖြစ်တယ်တချို့အာသုဘနဲ့ဖြစ်တယ်တချို့ကြတော့မှဒါဒါလေးဘုရားဟောတာနဲ့ဉာဏ်နဲ့ဖြစ်သွားတာမရှိဘူးလားရှိပါရဲ့ဗျာတချို့ကိစ္စသောမာနသာဗန္တာသဇောဒါနဲ့ဖြစ်သွားတာမရှိဘူးလားရှိပါရဲ့ဗျာဝက်ကလေးယဟန်တို့ကြတော့ဘုံတော့ဘုံတော့အာဟာဘုံတော့အာဟာဘုံတော့မြတ်စွာဘုရားကတော့ပွားရင်းနဲ့နောက်တစ်ခုကြတယ်ဉာဏ်နဲ့ဖြစ်သွားတယ်လားရှိပါရဲ့ဗျာတချို့စိုးစားရင်းနဲ့မှားရင်းနဲ့ဖြစ်သွားတယ်အကုန်လုံးအာနာပါဒနဲ့ဟုတ်ရဲ့ဟုတ်ပါဘူးဗျာအဲ့ဒါလေးတွေသိဖို့လို့အစိုးမရောက်ဘူးအာနာပါဒကိုလည်းမပဲနဲ့အာနာပါဒဘုရားဟောတာပဲနေတာဘုရားတရားပဲရောက်မှာပေါ့အာနာပါနမလို့တရားမရဘူးအဆွန်အဆွန်ကြီးအမားကြီးဟောင်းပိန်လို့ဘယ်ညာမှာရပါအများကြီးပဲဘလူတွေပဲဝါပြီးတော့ပြောလို့မရဘူးအများကြီးဟောင်းပိန်နဲ့ဖလားမှာပေါ့ဝန်သားသွားတဲ့ရောကြီးအများကြီးကေတာလောမနာခဒန္တာတော်လို့တရားရပါတော့အများကြီးပဲအဲ့လိုမြတ်မြတ်တရားကြီးကိုရင်းမကြည့်ဘူးလားရင်းမကြည့်ပါဘူးမင်းတို့ကကြောမယ်တရားပဲဟောဟောကောင်းတဲ့ဟာလေးကိုယူလိုက်မသိတဲ့ဟာကိုခံထားလိုက်သူကကြက်ရဲ့လူနဲ့ကြက်ရဲ့လူကိုအပြည့်ဖြစ်တယ်ဘာဖြစ်လို့မကြက်ရဲ့လဲလဲဖယားမှမဟုတ်ဘယ်ဖြစ်တုံးလဲဟုတ်တယ်ဗျာရှင်းဖို့တရားချင်းတို့ကြက်ရဲ့တရားကြီးဦးဇင်းတို့လည်းအမှုပဲစေတနာနဲ့သာတွန်းပြောတယ်စကားနဲ့ရိုက်တဲ့ခါရိုက်သွားမပြည့်စုံဘူးလားပြည့်စုံတဲ့ဆရာတော်တရားကြီးတွေဆိုလို့ရှိရင်ဒီရင်ကြီးကြီးလေးပဲရည်ရတော့မှာပါဟုတ်ရပါလားအဲသာပဲမပြောနေတဲ့ပုဂ္ဂိုလ်ကြတော့စေတနာတွန်းပြောတာပညာမပါပညာနဲ့တော့ခက်ကြမ်းကြမ်းနဲ့ပြောချလိုက်လေးဘက်ထောက်သွားမယ်လို့ပြောလိုက်တယ်ဆရာတော်ဘုရားကြီးတရားနာထားတော့နာထားတော့တတ်တာဘူးတရားမလုပ်တဲ့ပုဂ္ဂိုလ်မှလည်းလေးဘက်ထောက်ပြီးတော့ရက်ဆင်းရမယ်အဲ့ဒါမျိုးပြောရရင်အားကိုရှိသွားတယ်ပြောနေတာပဲမပြောဘဲလို့ပြောနေတယ်ရည်မသိကြပါဘူးဘာတရားလုပ်စေချင်လို့
เอ้ยมึงเสียเราปลายี้ฮ้อล่ะเสียดะนะฮ้อล่ะเสียดะนะดูเหมียวโซ่เลยเนี่ยเสียดะนะบายะนิพพานยောက်เสียเพียงขัดแย้งเนี่ยฮ้อล่ะสกะลงก็แจ้งเสียดะนะก็อมตะแท้นิพพานแม้ๆยောက်เสียเพียงเลยเออไอ้เราลงจักลงจักปะโซ่ฉิยาโดเนี่ยยောက်ละบางๆลงเลย50ทอดตัวเนี่ยอะไรโดล่ะเอ้ยอมันเลยအလားမပြည့်စုံဘူးရောလို့ဖရားမှလည်းဉာဏ်ကမပြည့်စုံဘူးတော့ဆိုပါလေအဲအပြည့်လည်းမတင်ရနဲ့ဟောသူအစိုးရပဲဒီပုဂ္ဂိုလ်ကမပြည့်စုံဘူးဘယ်ပြည့်စုံမလဲဖရားမှမဟုတ်ဘူးဒီပါဒီပါဘွက်လေးရတာရကျင်တဲ့ဘွက်ရဖရားမဟုတ်ဘူးပြဥဒ္ဓရာဒီတိုင်းပဲအများကြီးလည်းမကောင်းဘူးမကောင်းတာလည်းပြပြောကြတယ်အများကြီးပဲစေတနာနဲ့ကသာမနာပြုနေဟုတ်တယ်မလားအဲအဲ့ဒါကိုရောကြီးတွေကယူတတ်ပါဘူးမလေးကဟောတော့အနာပါနာမှာတရားရတယ်လေ။ဘာသာကလေးဟောင်းတာနဲ့တခါတည်းသဘောကျတာ။ဒီနေ့ဟာဒီနေ့ရတယ်အများကြီး။သူအနာပါနာတာလို့သူအနာပါနာကိုဥဒ္ဒါပြီးတော့ပြောသွားတယ်။အာဓုပရှိတဲ့ပုဂ္ဂိုလ်ကအာဓုပကိုအာဓုပရှိသူဓမ္မတနာပုံနဲ့ပုံကွာနေတယ်မှာ။ပုံကွာနေလို့နမိတ်မရတဲ့ပုဂ္ဂိုလ်အများကြီးပဲ။ဟုတ်တယ်မလား။ကြာပန်းရှိတော့မှပဲရဟန္တာဖြစ်သွား။အဲ့တော့ဘုရားကဘလို့မှမတတ်ဘူး။အဲ့ကျန်တာဒီလိုမြတ်သူဘာပြောပြောကြလာပြောအဲ့ဒါဟိုကောင်းတဲ့ဟာကိုမှန်တဲ့ဟာကိုမသိတော့တာကိုခြံထားလိုက်ရောယူသဘောပါရဲ့လားပါပါဘုရားအဲ့ဒီလိုရှင်းမှတ်တဲ့အခါမှာနှစ်ကြာတော့လည်းပဲတမာရီကကြာတမာရီကကြာသွားတဲ့အခါကျရင်မှန်တယ်မှန်တယ်ဒီလေးကြည့်ရမယ်လေလိညာဓာတ်ကြီးကညာနေတမာရီကြားသားမှမရှိရင်တမာရီထူတော်ဘူးအဲ့မှာမကြည့်နဲ့ဟုတ်ဓာတ်တွေပရမတ်တွေကျုပ်နေတယ်အဲ့လိုမျိုးလည်းသိရမယ်နော်တချို့ကသမာဓိကတရားလာမှမရှိဘူးဝိလိမာလေးတို့ကတော့သိအောင်ကြည့်ဖွဲ့လိမာငါးလို့တော့ဆောင်းလို့တော့သိအောင်ကြည့်စာအုပ်တွေကတော့ဟုတ်တာပေါ့ကိုလိုက်နိုင်လည်းကောင်းပါတယ်သမာဓိမရှိပဲလိုက်လို့ရတယ်မရှိပါဘူးဗျာညံ့ရည်လေးတို့ကတော့ကြည့်ရအောင်မှားတယ်လို့ပြောတော့မှာမဟုတ်ဘူးနော်ကိုလိုက်နိုင်ရဲ့လားကိုဘဘုံမလိမ့်နဲ့သူများလေနာကတော်တယ်ကိုယ့်ကိုယ်လေနာမတတ်လို့မရဘူးမှတ်သားမလုံးနိုင်ပဲနဲ့ဟာတော့မလုံးလို့နေကြတာဘရောမမတတ်လို့မရဘူးအဲ့ဒါတမာရီမရှိရင်တမာရီလေးလုံးလိုက်ဦးဟောင်းနေပိနေခိုင်းနေတိကျသေချာမှတ်လိုက်နည်းနည်းရပြီတမာရီရပြီထိုက်လျောက်ရပြီဆိုတော့မလည်းမကြည့်လိုက်ကြည့်ဘုရားကိုသုံးကြအောင်ပြောတာနော်ခဏလေးကြောင်းရနေတာခဏလေးနေတာတော့အင်းပြန်ရတော့လုံးကြအောင်ဘောင်းပိုင်မှန်နေတဲ့ခါကျအနာဘာနာရှင်ရှင်ရဲ့စိတ်တွေပေါက်ပါခန္ဓာကိုယ်ကြီးကအတ္တလားအနတ္တလားရှင်ရှင်ရင်ဘယ်လို့မှအနောက်ချက်မရှိကိုတရားတွေကိုရှင်းလိုက်အားရပါးရရှင်းလိုက်ရမ်းကျမ်းမာရေးလည်းကောင်းတယ်အနာဘာနာအဆုတ်ကိုအားပေးတယ်ဗျဟုတ်တယ်မလားရှင်ပြည့်အနာဘာနာကမရှိပါဘူးဒါလို့ပဲဘောင်းပိုင်မှန်မှားတာဒါလို့အသိဉာဏ်ကြီးထားတယ်နော်အနာဘာနာရှင်လို့ရှိရင်ပါတီတီပိုင်တော်ရောက်တယ်ဆိုရောလားလေဒီကောင်းနေတဲ့ရှိတဲ့နေရာမှာယူရတယ်။အဲ့ဒါယူရခဏဘယ်လိုလဲတော့မယူကျင်တော့ခန္ဓာသိပ်ယူကြတာခုယူကျင်တယ်ခုမယူကျင်တော့ဗျာမယူကျင်လို့ယူရတော့ပြီးရပါပဲမယူနေပေါ့ခေါင်းကနေတိမ်တာမှတ်လိုက်ခန္ဓာကိုယ်ကိုအုံးချတာအောင်ပြောပါလေရောကြီးယူကျင်တာကိုအောက်ပါတယ်ဆိုတာမယူနေခေါင်းပိန်မှတ်ရမယ်လေဒါတို့ဆရာတော်ကယူကျင်နေတာကိုအောက်ပါအောင်လာတော့အဲ့ဒါစိတ်ကြကပြတ်ကုန်ရောစိတ်ကြတဲ့သဘောပြောပါလေရောကြီးချူရင်ချူလိုက်ပရိစိတ်ရှင်လေပရိလေးကိုစိတ်ကြမှာအရန်စိတ်ကြီးစိတ်ကြတာဗျာဖြစ်ပရိစိတ်ကြပဲမရဘူးအပယ်ကြတာကသူများတက်တာသူများဥစ္စာပိုးတာသူများသားများပြင်ပါတာလင်ညာတော့တာရက်ပေါက်တာအဲ့ဒါပဲကြမှာပရိစိတ်ကြပဲမရဘူးဓာတ်တင်ကတည်းကမလုံးနဲ့အဲ့ဒါရောင်းမောင်းအောင်ဖြစ်ပြီးတော့အလုံးပြင်မယ်အဲ့ဒါပရိရိုးရိုးစိတ်ကနိဗ္ဗာန်ပေါ်မှာပြေးချာအဲ့ဒါပရိသတ်ပြသမာဓိရတော့ခေါင်းနဲ့ပြန်ရှိရပြမရဘူးလားမိမိစိတ်ကအလုံးစုံတော့ကရောရောစင်းစရာတွေသဘောပေါက်တာဗမာစင်းစရာတွေအင်းစင်းစရာတွေကိုယ်အချင်းစားရင်လည်းအရာနဲ့ခါလေးတွေးတောင်းတာမရှိဘူးလားရှင်းပါဘူးဗျာနည်းနည်းလေးပြစားလိုက်အာတာပြဝါတာသူခန္ဓာကိုယ်ကတောင်းလာတာလားအဲစင်းဖြစ်တယ်အခုတော့ရှိတာပေါ့ဗျာအင်္ဂလိပ်စိတ်ခုပဲတော့တကယ်ရှိချင်တော့မှဒါမျိုးတွေတော့နည်းပါးချောင်းပေါ့မလဲဟုတ်တယ်မလားနွားလို့တော့ဒါချက်ချင်းချင်းချင်းထားရင်ကောင်းမှာမလားအဲ့ဒါတော့ဆောင်းပေါ့ဘာမှအားရမရှိဘူးဆိုလို့ရှိရင်
ချင်းသားရင်တော့ချင်းပြစ်စားလိုက်စကလေးသားရင်တော့စကလေးနည်းနည်းပေါ့အလွန်အကျွံပြောတာမဟုတ်ဘူးတော့သွေးသားတောင်းလာတာကအဲသွေးသားတောင်းလာဘုံတော်တော့အာတာပြေသွားတာသူ့ရဲ့ခန္ဓာကိုယ်ရဲ့ဖြစ်ပေါ်လာတဲ့အလိုက်အထိုက်တရားရှိကြတယ်လောကဓာတ်တွေတည်းကလောကဓာတ်ကိုကြုံတဲ့တရားရှိမှပြလိုက်ကိုယ်ရောက်တဲ့ကောင်အောင်ပဲအများကြုံတာပဲမရှိမှပြလိုက်အကောင်းဆုံးလည်းရှိမှပြလိုက်အပေါ်ကတော့တရားရည်ဖြစ်ပြီလားရှင်ပါပါအဲ့တော့တယောက်ရဲ့နေရတာအနာမရှိရှင်ရှုပ်လိုက်လမ်းဆန်းသွားတာကိုရှင်လိုက်အားရပါနောက်နောက်ပြီးတော့နေသွားတာအများကြီးရှင်ကျင်တာမဟုတ်ဘူးနော်ရှင်ပါပါခဏဒီနောက်ကြတော့ဟောမရှင်ကျင်တော့ပါဘူးမရှင်ကျင်တော့လို့ရှင်နဲ့အဲ့ဒါတော့ပြန်မှပရိသတ်ကျင်စိတ်လိုက်သုံးပါတော့ရမသိကျင်တော့ပါစတော့ဘုရားတော်စိတ်သုံးပါတော့မသိကျင်တော့လက်ကကြောင်းမသိချတာလည်းဘာမှလုပ်မရှိဘူးအဲ့တော့ဖရာဝပြန်မှာစိတ်အလုတ်ကိုမလွတ်အောင်လုပ်တာရောယူတယ်။အဲ့ဒါစိတ်အလိုက်ထဲမလုတ်တတ်တဲ့အခါကျတော့စိတ်ကလုတ်နေတာမလုတ်နေတာအချောက်လို့တော့တမာရိယာမရအဲ့လိုဖြစ်တယ်။တမာရိယာလာတာငရိကကြည့်တယ်ကြည့်ပေါ်ပါဖြစ်တယ်။ငရိကကြည့်တမာရိယာလို့ကြည့်တာသဘောတရားတွေမရတာဒါလည်းတရားပဲ။ဖောင်းပိန်မှတက်တက်မှတရားမဟုတ်ဘူး။ကြည့်လို့ရတယ်ဒါလည်းအခြေအနေတော့တမာရီကြီးပဲတော့ကြည့်တော့မြင်ရပါဘူးမြင်ရပါဘူးအဲခဏတော့တမာရီရဲ့အချိန်ကခဏတော့ဒီကတော့မမြင်တော့ဘူးမှောင်သွားမှောင်တော့ပြန်မှရောယူသဘောပါရဲ့လားအကုန်လုံးကိုသုံးကြခြေကြီးတော့ခြေမာတိတရားတို့ဘုရားကြီးကြီးရအကုန်လုံးနဲ့ရခါလို့ဒီလိုရောခါလို့ဘယ်တဲ့တဲ့သုံးလို့မရဘူးမရပါဘူးအကုန်ရဘုရားမသုံးကြတော့ဟိုနီးမှဟိုနီးမှမြန်မာနိုင်ငံမှာရှိတဲ့ဒီအကုန်လုံးလာတဲ့ဟာအစီကြီးနဲ့အကုန်လုံးပဲဗယ်နီးလာမလားကျန်နေကြီးလာသူနီးနဲ့အမြတ်ကနောက်ကျတော့လွတ်သွားမှာဒီနီးတွေ့မှာပုံရတာဟိုနီးကိုဟန်နဲ့မှတ်လို့ရအဲ့ဒါကြောင့်မလို့ရောယူမင်းခန္ဓာကိုယ်ရဲ့သဘောကိုအလိုက်ထိုက်သိအောင်ရှုမှတ်ကြလေနဲ့ဓာတ်ဖြင့်လုပ်မထားနဲ့ရှုမှတ်ကြကိုယူသားကြသူ့မှာဒီကမှာထိုင်တဲ့မှာထိုင်ပြီးမှလို့ကောင်းတယ်ထိုင်ပြီးမှလို့ကောင်းနေတာကိုမမပဲနဲ့ဘောင်းပဲကြောက်မှအဲ့ဒါသမာဓိရပါဘူးဆန္ဒနဲ့မိနေခိုင်းပြီးပဲဆက်မှလိုက်ဆန္ဒမှနေနဲ့ဘောင်းပဲထင်ကြပါလားအဲ့ဒါပဲကြောက်မှအဲ့ဒါလုပ်ကြသူကလည်းအလိုက်ထိုက်တယ်ဘောင်းပဲမှနေရင်လည်းဥရဏနာရီထင်ကြလိုက်အဲ့ဒါကြောက်မှလိုက်တော့မိမိတို့ကအနေနဲ့တရားဖြစ်လို့လောကကြုံလောကမှတ်လိုက်ရမယ်အဲ့တော့မှလည်းမှရမယ်ရှင်းရပါဘုရားအရှင်ရလည်းမှလည်းမှရှင်းရကြည့်ဆိုရင်ခုနကတော့ရိုးရိုးကြည့်ကြတယ်ပူကောင်းတယ်ဒါကြောင့်ကျေးဇူးတင်ပါစီကြတော့ဘယ်နည်းဟာအမှန်တန်ကောင်းတယ်အမှန်တန်ကောင်းတယ်ဆိုတာအကုန်လုံးနဲ့ရှင်းသုံးကြည့်တမာရိယလာတယ်တမာရိယမရတဲ့ရလေမှလည်းမှရှင်းတယ်ကြည့်သိပြီရအမှန်မှပဲနဲ့တန်းကြည့်တဲ့အခါကျတော့အရှင်ရခဏလေးပုံသွားတယ်ရှင်းခဏလေးပုံသွားတော့တမာရိပုံသွားတယ်ဘုမကားမောင်းတဲ့ခါမှာဓာတ်စီပြည့်ထည့်သွားရင်ဘောင်းမောင်းမရဘူး။မရပါဘူး။ခေကကလေးထည့်သွားတော့ညာမောင်းလာပါဘူး။ဘောင်းမောင်းလို့ညာမောင်းနေတယ်။ဟုတ်တယ်မလား။ဟုတ်ပါဘူး။အဲအဲ့ဒီလိုပဲခုနကတော့မှတ်မှတ်ပဲကြည့်တာဓာတ်စီနည်းနည်းလေးနဲ့ကြည့်ရတယ်။မောင်းရတယ်။ဓာတ်စီနည်းနည်းလေးနဲ့တော့ခဏလေးအချိန်ကုန်သွားတယ်မလား။မှန်ပါဘူး။အဲချိန်ကုန်တော့ထိုးရသွားတယ်။သွားလို့မရဘူး။ဓာတ်စီအများကြီးမောင်းတဲ့ခါကျတော့ဘယ်သွားသွား။ဓာတ်စီအများကြီးရှိတယ်။အဲ့ဒီလိုပဲမလည်းမကြည့်လေကြည့်တော့တမာကြီးကအားပါမှတ်ကြတမာကြီးပါတာကအဲအဲ့တော့ကြည့်လို့လည်းကောင်းတယ်မှတ်အားလည်းပါသွားတယ်နောက်ကျတော့မှတ်တာကအဓိကမဟုတ်တော့ဘူးမြင်ကြည့်တာကသဘောပုံပြီးတော့သိသွားတယ်ပညာလုံလဲသွားရှင်းပါသတိရဥထောင်သွားတယ်နောက်ကျတော့ပညာဥထောင်သူ့အချိန်ခါနဲ့ဆိုလေသတိအားမကောင်းတဲ့အချိန်ကမှသတိရဥထောင်သွားတယ်ပညာနောက်လိုက်ဟုတ်နော်ကြောင့်သင်္ခါရုပ္ပဒါယံကြောင့်ပြတဲ့ခါကျတော့တတိယနောက်လည်းဖြစ်တော့ပညာဥဆောင်သွားဗျာတိပိယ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 တဲ့ပေါ့။ယာဤဤတာမဟုတ်ဘူးဗျာခဏပဲ။ခြေလိုက်ခဏလိုက်ခြေမနာမအောင်ဝင်နေခဏလေးတိပိနောက်ပြန်ဆော့ကြ။ဟောဆက်မှလိုက်။အတိတွေဆက်မသွားဘူးလား။မှန်ပါဗျာ။အဲ့ဒီလိုပညာပါပါကျွမ်းဝင်ကျင်ရှင်မှတ်နေတာဒုက္ခသစ္စာကိုသိနေတာ။ရှုမှတ်နေတာရုပ်တည်နေလို့ရှုမှတ်နေတာမလားမှန်ပါဗျာအဲရုပ်တည်နေတာဘာသစ္စာလဲမှန်ပါဗျာအဲဒုက္ခသစ္စာကကျွမ်းကျင်နေနဲ့ရှုမှတ်နေတာဒုက္ခသစ္စာကိုသိတယ်
သူကကြည့်တာကိုပြည့်စုံရတယ်ကြားကြည့်တာတစ်ချက်မှတစ်ချက်ပဲတစ်ချက်မှတစ်ချက်ပဲတစ်ချက်မှရောတစ်ချက်ပြီးရတစ်ချက်ပဲအပိတိုင်းပြည့်တယ်ပြည့်တယ်ပြည့်ရပြည့်တာဆိုင်တဲ့ဆိုင်တဲ့နေရာဆိုင်ပြဆိုင်ပြဖြစ်သွားသစ္စာနဲ့ပတ်သက်လို့တော့ဟိုမှာခန္ဓာငါးပါးယုံနာနှပါးအာယုံနာ၈ပါးငန်းလို့53 52ဒါကြီးကဘုရားညာတယ်ဘုရားဟောတယ်ယောဂီပြည့်ရမှာရှုမှတိုင်းရှုမှတိုင်းသဘောတရားသိတာဒုက္ခသစ္စာသိတာလောကသစ္စာတိတိုင်းတိတိုင်းမြေသာနဲ့သိရတာအပေရောက်မဲ့လောဘဒေါသတွေကိုမှတ်တိုင်းမှတ်တိုင်းပြပြတတ်တယ်တတိမတတိငါဘောကနိဗ္ဗာန်ရောက်မဲ့ဒါပညာတွေမှတ်တိုင်းမှတ်တိုင်းတိုးတယ်ဒါကြောင့်မလို့အလုပ်တွေမှာဥပဒနာလို့အမှန်တရားကြီးကြီးကဥပဒနာရှုမှတ်နေရာရောက်လို့သစ္စာသိအောင်လုပ်ရတာမြတ်စွာဘုရားသစ္စာသိအောင်လုပ်ပါသစ္စာသိအောင်လုပ်ပါသစ္စာသိလို့ချင်းစေခါတိုင်းငြိမ့်မယ်ဆိုတာသစ္စာသိအောင်လုပ်ပါဆိုရှုမှတ်တာဟောတာပဲ။ယောဒီနဲ့ရှုမှတ်ရင်ဘုရားမှာကိုခန္ဓာဉာဏ်ပညာရမသိဖို့သိနေဦးသိနေ။မသိဖို့သိနေဆိုတာသာလို့ပြောတာ။မဲ့ကိုကြားသွားတဲ့အခါဘာကြီးသိတဲ့တော့ပြရတာမဟုတ်ဘူး။ဆုံးသွားတဲ့ဘောပဲလို့။အဲ့တော့ယောဒီရှုမှတ်နေလို့ရှိရင်ဒါစေငြိမ့်ကြောင်းပဲလို့။ဒါလို့ကြားကြတာကသိထားရဲ့။အာမရှုမှတ်ပဲလို့ဖြစ်ဘူးလေ။တကယ်မကြိတ်တော့ဘူးလေလေမကြိတ်တော့ဘူးလေမှားရမယ်မှားရမယ်ကန့်နိုင်တခါတည်းကိုအပြတ်တော့မှားရမှာမကောင်းဘူးလားမှန်ပါဗျာ။ဒီလင်္ကာလေးဆိုပြီးပေးမြရအောင်ဘောဓိတိယသုမန်ရေရောညာဉာဏ်ကျိုးသောင်းကျိုးဤနေမင်းရဲ့စီရဲ့ဉာဏ်ရဲ့ပေါ်ရင်Yeah.
Sattaro dhammavodandi ahim